ထားတော့အဲ့ဘာရေးထားတော့ Papa နဲ့သမီးနဲ့အိတ်ဒီနဲ့ညတင်နဲ့ ဩ ဒီကရွှေဒီတက်ဒီလို့ရေးထားတာ ဩ ရွှေတက်ဒီ ဩအဲ့လိုတွေရေးထားတာဩအဲ့တော့အဲ့ဒါရဲ့ဒီပကြီကားရဲ့နာမည်ကဘာလဲ ဟမ် ပကြီကားနာမည်ကဘာလဲခုနပြောတာ ပြရတယ် အဲ့ပကြီကားကဘယ်လိုနာမည်ပေးထားတာအေးလေအဲ့ပကြီကားနာမည်ဘယ်လိုပေးထားတာ ပစီကမဟုတ်သမီးကြီး အေးသမီးဆွဲထားတဲ့ဟာကိုနာမည်ဘယ်လိုပေးထားတာလဲလို့ ရောမီ ဒီ ဒီကသမီးပေါ့ သမီးပုံအေးနာရော ပင်နာကပပ ဩအဲ့တော့ဒီ ပပပဲလေးတွေကောက်ရ ဩအေးအဲ့တော့ဒီဟာဘာနာမည်ပေးထားတာ တက်အေးတက်ဒီရွှေဒီဖီ မဟုတ်ဘူးလေခုနကဘာနာမည်ဗမာလို့ပြောတာဘာဖြစ်တယ်ဖေဖေဘာဖြစ်တယ် ဖေဖေအချစ်သမီးလေး အေးခောက်ပြီ